ဒါကြောင့်ပိုင်ဆိုင်မှုဆိုဒီမှာမျက်စိနှလုံးမှာမိတ်ခင်လေးတင်ပိုင်ဆိုင်မှုရှိတာဟိုဘက်ကျဘာမှမပိုင်တော့အဲ့တော့ပိုင်တာဘာလို့ဆိုရင်ကိုတယောက်တည်းသွားပြီဆိုရင်ကိုရင်နဲ့နှလုံးထဲမှာကိန်းဝတ်တဲ့ကိုလုတ်ခဲ့တဲ့ကံတရားသည်သာလင်ကိုအတွက်ပဲအဲ့ဒီကံတရားကသာလင်ကိုအတွက်ကိုပိုင်တဲ့အရာဖြစ်တယ်ကံတရားကိုတော့ဘယ်သူမှလူယူလိုက်လို့မရဘူးကံတရားကလည်းကြံရင်မှလည်းမဟုတ်ဘူးရှင်တဲ့နှလုံးထဲဖြစ်တဲ့ကိုလုတ်တဲ့ကိုပြုတဲ့ကံတရားသည်ကိုနဲ့အတူပါသွားတယ်လို့သူတို့ဆိုတယ်ဒါကြောင့်မို့ဘဝရောက်တဲ့အခါကံကြမ္မာပုံရိပ်တွေပေါ်လာတာဖြစ်တယ်အေးခဏခဏဒေါသထွက်တတ်တဲ့လူတယောက်ရဲ့မျက်နှာရိပ်ဟာနှုတ်ခမ်းကြီးစူးနေမှသိကြတယ်မျက်နှာပုတ်သိုးသိုးနဲ့နေပြီဆိုရင်အဲ့ဒါဟိုဘဝတုန်းကခဏခဏဒေါသထွက်ခဲ့တဲ့မျက်နှာရိပ်ပဲမျက်နှာရိပ်စဉ်းစားကြည့်လေဒေါသထွက်တဲ့အချိန်မှန်ကိုကြည့်ပြအောင်ကြည့်လိုက်မပြင်မဲနဲ့ကြည့်ကိုယ့်အကိုယ်တောင်လန့်ကောင်းလန့်လိမ့်မယ်အဲ့တော့အဲ့ဒါလိုပုံရိပ်ကနောက်ဘဝလည်းပဲပါသွားတာပဲဒီလိုဆိုလို့ရပေါ့အသိပညာတတ်ပညာရှိတယ်ဆိုတဲ့ပုံရိပ်ဟာလည်းပဲကိုယ်တိုင်သင်ယူတယ်လေ့လာတယ်မှတ်သားတယ်ဆိုတဲ့ပုံရိပ်တွေနောက်ဘဝကျတော့လေပညာတတ်တယ်ဆိုပုံရိပ်တွေဖြစ်လာအသက်ရှိတယ်အသက်တိုးတယ်ဆိုတဲ့ပုံရိပ်တွေဟာလည်းပဲသူများအသက်ကိုရဲဆက်ဆက်တတ်လိုက်တယ်ဖြတ်လိုက်တယ်ဆိုတဲ့ပုံကိုယ်တွေဟာကိုယ်လက်ချက်နဲ့သူတို့ကအသက်တိုးသွားတယ်လို့ကိုယ်ဟာလည်းပဲဘဝမှာလူဘဝရောက်လိုက်တာနဲ့တည်သွားကြတယ်တချို့ဆိုရင်အမေတောင်မသိလိုက်ခင်တည်သွားတာတွေအများကြီးနော်မိခင်ကတောင်မသိလိုက်ခင်ကလလရေးကြီးအဆင့်ကတင်တည်သွားတာတားတဲ့အဆင့်ကတည်သွားတဲ့လူတွေအများကြီးပဲတန်းချီရှိတယ်အဲ့ဒါလူတွေကသိပြီးတော့မထင်ရှားဘူးထားငါးတွေတောင်မှပဲကြည့်ပါငါးဘဝမရောက်ခင်သေးတာဘယ်လောက်များငပုံနာကြော်စားနေကြတဲ့ငပုံနာတစ်ကောင်ရဲ့ဝန်းထဲမှာတန်းချီရှိတဲ့ငါဥတွေပါတယ်လေအဲ့ဒါတွေငါးဖြစ်ပဲရောက်လိုက်လို့တော့သိသွားကြပြီလေကြက်တရားကြက်ဥဘွားပါတယ်ပဲအသက်ဆုံးသွားကြတယ်ဘယ်ကြက်အဖြစ်ရောက်လိုက်ရလို့တော့အဲ့တော့စဉ်းစားကြည့်မယ်ဆိုရင်မျက်လုံးတော့မပွင့်သေးဘူးဆိုတော့ဘာမှတော့မမြင်လိုက်ရအောင်နားလည်းမပါသေးတော့မကြားလိုက်ရဘာမှမကြားလိုက်မသိလိုက်ရပဲနဲ့ဘဝတစ်ခုဟာဆုံးသက်သွားတိချစဉ်းစားကြည့်မယ်ဆိုရင်အင်မတန်မှတန်ဝေကဖြစ်ဆက်ကောင်းလူတွေမှလည်းပဲထို့တူပဲလူသားတွေထဲမှာလည်းမိခင်ဝမ်းထဲမှာတရေတီဗီပြက်ကျသွားတယ်မသိပဲနဲ့ပြက်ကျသွားတာတွေအများကြီးရှိတယ်တန်းချီထီအောင်ရှိအဲ့ဒီအကျိုးဆက်တွေကဘာတွေတော့ဆိုပါဏာတိပါဒအေးပါဏာတိပါဒရှောင်တဲ့ပုဂ္ဂိုလ်အချို့သာလဲမိခင်ကမွေးဖွားတဲ့လူသားအဖြစ်ရောက်ရှိလာကြတာဖြစ်တယ်